ကိုကြီးကားအကြောင်းရှင်းပြမယ်ကားအသစ်ဝယ်တော့မယ်အပြင်ပန်းလှတယ်ဆိုင်ရှင်ကလည်းယရနာပဲတဲ့ဝယ်လိုက်တယ်အိမ်ရောက်မှအင်ဂျင်စီယိုတယ်ဂီယာပြတ်တယ်လမ်းမှာတောင်းတယ်နဲ့ဒီလိုမဖြစ်အောင်ကားမဝယ်ခင်ဒီအချက်၅ချက်ကိုတိကျစစ်ပါတစ်အင်ဂျင်အေးနေချိန်ဆက်နှိုးကြည့်ပါ Go start check မနေ့ကဒါမှမဟုတ်ကားအေးနေချိန်မှာဆက်နှိုးပါဆိုင်ရောက်တာနဲ့ဆိုင်ရှင်ကကားပူပြီးသားပြရင်တတိထားပါအဖြူမီးကိုရေခဲတတာရေလောင်ကျွမ်းနေတယ်ပြင်းထန်တယ်မဝဲပါနဲ့အပြာမီးကိုအင်ဂျင်စီလောင်ကျွမ်းနေတယ်ပြင်းထန်တယ်မဝဲပါနဲ့အနက်မီးကိုဓာတ်စီအလွန်ကျွမ်းလောင်ကျွမ်းနေတယ်ပြင်လို့ရတယ်နှစ်ကားအောက်မှာအစွန်းအထင်းရှိလား fluid leaks ကားရွှေ့ပြီးတဲ့နောက်ကားရက်ထားတဲ့နေရာကိုကြည့်ပါရေကြီးရေတိုင်ကြီးရေအညိုရောင်အနက်ရောင် engine စီအနီရောင် gear စီသို့မဟုတ် power steering စီအဝါဖြော့ brake စီ3ရင်တိုက်မှုသမိုင်း accident history panel gaps ကားကိုယ်တဲ့အကွက်အဆက်တွေညှိလားတစ်ဖက်နဲ့တစ်ဖက်ကွာနေရင်ရင်တိုက်ဖူးတယ်ဆေးတုတ်ထားတဲ့အယောင်ကိုယ်တဲ့အနီးနားနဲ့ကြိုက်လားမကြိုက်ရင်ပြန်တုတ်ထားတယ်အင်ဂျင်ကန်းတွေကတက်တူအစိပ်ပိုင်းတွေကွေးနေလား4စမ်းမောင်းကြည့်ပါ test drive လမ်းချင်းတွေပေါ်မောင်းကြည့်ပါခွက်မိလား suspension အကွေ့ချင်းလှည့်ကြည့်ပါကလစ်မိလား CV joint အရှင်ပြင်းနင်းပြီး brake အုပ်ကြည့်ပါကားတစ်ဖက်ကိုဆွဲသွားလား steering ကိုလွှတ်ထားပြီးဖြောင့်တန်းမောင်းကြည့်ပါတစ်ဖက်ကိုဆွဲသွားလားငါလျှက်စစ်ပစ္စည်းအားလုံးစမ်းပါ all electronics AC အေးကောင်းလားအပူကောင်းလားပရင်းပေါက်တွေအပေါ်အောက်ကောင်းသွားလားမီးအိမ်အားလုံးအလုပ်လုပ်လားစိတ်မြန်ရင်နောင်တရတယ်ဒီ၅ချက်ကိုစစ်ပြီးမှကားဝယ်ပါအပြင်မလှရုံနဲ့မဝဲပါနဲ့အတွင်းပိုင်းကျမ်းမှာကားကောင်းပါဒီအချက်တွေကိုတငယ်ချင်းတွေကိုပြန်ပြောပြပါနေ့စဉ်9မိနစ်စာကိုကြီးတို့နဲ့အတူလေ့လာပြီးတငယ်ချင်းတွေကြားမှာကားဆရာကြီးဖြစ်လိုက်ပါ